အားလုံးမင်္ဂလာပါ supply as ကနေကြိုဆိုပါရစေ supply as society မှာကျွန်တော်အိုးတွေနော်အိုးတွေခွက်တွေပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့လွယ်လွယ်ရှာရရှာစရာမလိုအောင်ပေါ့နော်လွယ်လွယ်နဲ့ရှာစရာလို့ပြောရမယ်ဟိုကျွန်တော်အိုးတွေခွက်တွေတလုံးချင်းသွား supply at society ပေါ့နော် supply at society ဒီ group ထဲမှာပုံလေးတွေ urban လေးနဲ့စီတာရှိတယ်အဲ့မှာကြည့်ပြီးတော့လေးကြည့်လို့ရတယ်ပုံလေးအနေနဲ့ခက်တဲ့ပုံလေးတွေပါတယ်လွယ်တဲ့ပုံလေးတွေထည့်ထားပြီးတယ်ကိုအဆင်ပြေမဲ့ဟာပေါ့နော်အဲ့ဒါလေးကြည့်ပြီးလေ့လာကြည့်ဒါလို့အဲ့ဒါမှအဆင်မပြေသေးဘူးဆိုရင်ကိုပါကိုကြဲတဲ့ပုံလေးတွေထပ်ပြီးရှာလို့ရတယ်ဒီအရာဝတ္ထုတစ်ခုရင်းစီပဲပေါ့နော်အဓိကကတော့ဘာလို့လဲအစောပိုင်းမှာကျွန်တော်အရာဝတ္ထုတစ်ခုရင်းစီနဲ့တွားပြီးနောက်ပိုင်းကျမှတဖြည်းဖြည်းအရာဝတ္ထုတွေအများကြီးနဲ့တွားတဲ့ပုံစံမျိုးဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့စလိုက်ရအောင်တေချာရာတော့ကျွန်တော်ဘယ်ဟာပဲဆွဆွပေါ့နော်ဒီမှာတော့တစင်ရေးစီတော့ပြန်ဘယ်ဟာပဲဆိုကျွန်တော်အောက်ကရေပြင်းကြီးမြင်းပေါ့နော်အခြေမြင်းဆိုတာတော့လုံးမယ်ကျွန်တော်ဆွဲခိုင်းတဲ့လေ့ကျင့်ခန်းကြီးက A4 နော်နေဆုံး A4 တရွက်ကိုတပုံပဲဆွဲရမှာပေါ့နော်အဲ့တော့အများသောအားဖြင့် O နေဆိုတာကျွန်တော်ဒေါင်လိုက်ညီများရဲ့အတွက်စာရွက်ကိုဒီမှာကျွန်တော်နမူနာပြပေးမယ်နော်အဲ့ဘလိုဒေါင်းလိုက်ထားပါတော့ဒီမှာဆိုတော့အကုန်ပြတ်ထွက်သွားမယ်မြင်အောင်တဲ့အတွက်ဒေါင်းတယ်ဒါဆိုရင်ကျွန်တော်တို့စာရွက်ကအလျားလိုက်ပါတော့ဒါဆိုရင်ကျွန်တော်တို့ဒေါင်းလိုက်အဲ့တော့စာရွက်ကိုဒေါင်းလိုက်ထားပြီးတော့အပြစ်အကြီးတစ်လုံးအိုးတစ်လုံးနဲ့ဆွဲမှာပါတော့စာရွက်တည်းကဒီမှာတော့ကျွန်တော်မြန်မြန်ပြလို့ရအောင်လို့အသေးလေးတွေပဲဆွဲပြပြီးမယ်နောက်ချိန်ရရင်တော့လေအကြီးပြန်ဆွဲပြပါတော့အဲ့တော့ရုံရုံအိုးပေါ်နဲ့စလိုက်မယ်နောက်အခြေမြင်းကိုဘယ်လောက်ထားမလဲဆိုတော့ဒီအခုကဒီမှာစပေးလေးတွေတည်တည်လေးဖြစ်သွားပြီနော်အခြေမြင်းကိုဘယ်လောက်ထားမလဲဆိုတော့ကျွန်တော်တို့မှန်ပြီးကြည့်ရအောင်အလဲမျိုးကျွန်တော်ဒီလောက်ထားမယ်ဒါအလဲမှတ်ပေါ့နော်အဲ့တော့အလဲမှတ်နဲ့ညီအောင်ဟိုဘက်နဲ့ဒီဘက်နဲ့အဲ့တော့ဒီမှာကနော်ကင်မရာကဒီပုံဖြစ်ကင်မရာကိုကျွန်တော်ကရှောင်နေရတဲ့အခါကျတော့နော်လိုနည်းနည်းလေးအဲလိုလေးရှောင်ပြီးရေးပြရတယ်ကိုဟာနဲ့ကိုဆိုအပေါ်စီးတည်းရနေကြည့်ပေါ့နော်ပို့ပြီးတော့ညီအောင်တတိထားပေါ့နော်ပြန်ကျွန်တော်တို့အလဲမြင်းဖြစ်တဲ့အတွက်အလဲမြင်းကိုထောင်းမယ်ဖွဖွားပဲဘာပုံဆက်ဆက်ကျွန်တော်တို့ဖွဖွားပဲဆွဲမယ်ဟုတ်ပြီနော်ဒီကောင်တွေကအလဲမြင်းဆိုတာကျွန်တော်ထောင်းမဲထောင်းထားမှာတကယ်တော့အဲ့ကောင်ကိုတကယ်ဆွဲရင်ပေါ့နော်တင်တင်ဆွဲရင်အကောင်ထဲမဲ့ဆွဲရုံနော်အဲ့ဒါလေးတစ်ချက်သတိထားဖို့လိုတယ်အဲ့တော့ဒီအကွာအဝေးနဲ့နော်အပေါ်တက်မဲ့အကွာအဝေးနဲ့မှန်းမယ်အတူတူလောက်ရှိမယ်လို့ထင်တယ်ကျွန်တော်ကတော့နော်အဲ့တော့ဒီလောက်လောက်ရှိလိမ့်မယ်အော်တော့မှကျွန်တော်တို့ကဖြတ်မြင်းတစ်ခုရှိမယ်ပြီးသွားရင်နောက်ထပ်တစ်ဆင့်မှာဖြတ်မြင်းတစ်ခုရှိလေအဲ့ဒီအကွာဝေးရလေဒီကနေပြီးဒီအကွာဝေးရဒါတဝက်ပေါ့နော်တဝက်ကိုကျွန်တော်ပိုင်းထားလိုက်မယ်နော်ဒါမှန်းကြီးပေါ့နော်အဲ့တော့ဟိုလိုင်းလေးကျင့်ခန်းမှာကျွန်တော်တင်ပြီးသားလေးရှိလိမ့်မယ်ဟိုစိမ်းမှန်းပြစ်ပိုင်းဖြတ်နီးပေါ့နော်အဲ့ဟာကိုဒီမှာအကုန်လုံးအသုံးချမယ်နော်ကျွန်တော်ဘယ်နေရာမှာဘာအသုံးချမယ်ပါတခါလေးပြောသွားပြီးမယ်ဒီမှာတော့အဲ့တော့ဒီအကျေထက်ဒါလျားလိုက်မြင်းနေအကုန်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီအကျေထက်ဟုတ်ပြီနော်ဒီကောင်ကပိုကျယ်မယ်နော်ပုံမှန်ကြီးလိုက်ရင်တော့သိလိမ့်မယ်အဲ့တော့ဒီကောင်ကိုနည်းနည်းလေးပိုပြီးတော့ကျယ်မယ်အဲ့တော့အလဲမြင်းကနေပြီးတော့ဘေးကိုနည်းနည်းကားမယ်အလဲမြင်းကနေပြီးတော့ဘေးကိုနည်းနည်းကားမယ်အဲ့တော့ဒီကောင်ကိုကျွန်တော်ကကြည့်ပြီးတော့မှန်းလို့လွယ်အောင်လို့ဒီကောင်တက်တက်မြင်းထောင်းလိုက်မယ်နော်မှန်းရလွယ်အောင်ဒီကောင်တက်တက်မြင်းထောင်းလိုက်အဲ့တော့ညင်းချောင်းကစောင်းနိုင်တာပေါ့နော်ဟိုစောင်းနိုင်တယ်ဆိုတာကအမျိုးမျိုးသောအကြောင်းကြောင့်စောင်းနိုင်တယ်ကျွန်တော်ဒီမှာဆိုရင်တော့လူစောင်းမကြီးနေရအတွက်စောင်းနိုင်တယ်ကျိုးကလည်းအမျိုးမျိုးသောအကြောင်းကြောင့်စောင်းနိုင်တယ်အဲ့တော့ခုမကူဘယ်လိုလုပ်လို့ရှိရင်ဘယ်လိုဆိုရင်ညီမလဲဆိုတာနည်းနည်းလေးအဆင်ပြေအောင်နေရာအပြောင်းလဲလို့လက်ကိုအနေထားလေးပြောင်းကြည့်ပေါ့နော်ဒီလောက်လောက်ကျဲမယ်အဲ့တော့ဒီကောင်ကိုကျွန်တော်ဒီလိုပြသွားမယ်ဟိုဘက်ဒီဘက်ညီရအောင်ပေါ့နော်ဒီကအိုးကြီးရွှဲနေတာမျိုးမဖြစ်အောင်သွားမယ်သွားပြီးရင်ကျွန်တော်ဒီကောင်ကဒီထက်ထပ်ပြီးကျဲမှဖြစ်တဲ့အတွက်ဒီကောင်ကနေပဲဒီလောက်လောက်ပေါ့နော်ဒီကောင်ကနေပဲဒီလောက်လောက်ဟိုဘက်ဒီဘက်ညီအောင်သွားမယ်ပေါ့တက်မယ်ပေါ့တက်မယ်အဲ့တော့ကျွန်တော်တို့ကဒီလိုက်ချီချီသွားမယ်အဲ့တော့ဒီကောင်က shape နော်ပထမဆုံး point လေးလိုက်ချတာကpoint ပြီးကျွန်တော်ဒီမှာ i point ကို line နဲ့ line ဆက်တာက line
ီကောင်ကကျွန်တော်တို့က shape အာ shape စင်တီပြီးပါတယ်ဗောနော်အဲ့တော့ပုံနေကုန်တော့ကျွန်တော်တို့ကဒီအထိပထမသွားရအောင်ဗောနော် point line shape ဆိုအဲ့တော့ဒီအိုးမှာကြာကျွန်တော်အပေါ်အဝါကြီးရဲ့မြင်နေရတဲ့အတွက်ဒီအပေါ်အဝါကြီးကိုသွားပြီးတော့သွားထည့်ကြရမလို့သေးဘူးဒါ shape အစင်ပါဗောဒီလိုကျွန်တော်က form အစင်ထိရောက်သွားပြီဆိုရင်အဲ့ဒီပေါ်ဝါကြီးကိုထည့်ရမယ်နော်အဲ့တော့ထည့်တဲ့ခါကျရင်လည်းဘယ်လိုထည့်ရလဲဆိုတော့ကျွန်တော် form အစင်မှာပြောပြမှာဗောနော်